ပရိသမအားလုံးပဲမင်္ဂလာပါပရိသမအားလုံးကိုရန်ကုန်မြို့ကြီးအစီအစဉ်ကနေပြီးတော့အကျိုးဇူးပါတယ်ကျွန်တော်တို့ရန်ကုန်မြို့ကြီးအစီအစဉ်ကပရိသတ်တွေကိုရန်ကုန်မြို့ထဲမှာကျင်းပပြုလုပ်နေတဲ့ပွဲခမ်းအနားမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်ခင်ဗျာဒီကနေ့မှာဆက်လို့ရှိရင်တော့ဖဲကွန်လူဂရီကန်မှာရောင်းကိုစလေဤတွေကိုပြန်လည်ကျေးဇူးတုံ့ပြန်တော့အားဖြင့
ရည်သမားခင်ဗျာဒီကနေ့မှာတော့ Hanmar Company Limited ကဖြန့်ချီရဲ့ Fergon Lubricant ကိုတင်သွင်းရောင်းချနေတဲ့ဒီလာကြီးများအတွက်ဂုဏ်ပြုညလာစားပွဲမြင်ကွင်းများကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခမ်းအနားကိုတော့ Jetport 2070 2016အရောင်းဂုဏ်ပြုပွဲနဲ့2019အရောင်းမြင့်နေကြီးခေါင်းစဉ်နဲ့တူ Zule Shangri-La Hotel မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။Jetport 2070 Dealers Dinner Night အခမ်းအနားကိုဒန်ဆာများရဲ့ဖြိုးဖြီးတင်ဆက်မှုများနဲ့စတင်ခဲ့ပါရခင်ဗျာ ပြည်သူများခင်ဗျာအခမ်းအနားစီစဉ်များရဆက်လက်ပြီးတော့ခမ်းမြဝါကုမ္ပဏီလီမိတက်ရဲ့ Managing Director ဦးတန်းနိုင်ကနေပြီးတော့ကြိုးစိုးနှုတ်ခွန်းဆက်စကားပြောကြားပေးခဲ့ပါတယ်အဲဒီနောက်မှာတော့2016အတွင်းအရောင်းအကောင်းဆုံးဒီလာအယောက်20ကိုစုချင်းမြင့်ခြင်းစီစဉ်ဆက်လက်ပြီးတော့ကျင်းပပြုလုပ်ခဲ့ပါတယ်ခင်ဗျာကွန်ကတော့ quality ကသူကအမြဲတမ်းဟို quality ကအမြဲအရေးသွေးကအမြဲတမ်းမှန်တယ်လေအမှန်နဲ့နောက်ပြီးတော့အဲ customer တွေကလည်းဒီရုပ်ဆောင်တဲ့ပတ်သက်လို့တုံးဆွဲသွားတဲ့ခါမှာ complain မရှိဘူးလေအကုန်လုံးအဆင်ပြေကြတယ်အဆင်ပြေကြတဲ့ခါကျတော့ကျွန်တော်တို့ကဒီပစ္စည်းကိုမပြစ်မနေတင်သွင်းရောင်းချရတာပေါ့နော်သူတို့ဆီကနေရောင်းရတာပေါ့ဖယ်လ်ကွန်ကတော့ဟိုကျေးဇူးတင်ပါတယ်လို့ပဲပြောချင်ရတာပေါ့လေသူကနှစ်တိုင်းလဲကျွန်တော်တို့ကိုဟိုပြန်ပြီးတော့ကျေးဇူးတုံးပြန်တယ်ပေါ့လေကျွန်တော်တို့အခုဆိုရင်မနစ်ကကျမတို့85တိန်ကျမတို့စုပေးတယ်အခုဆိုရင်ကျမတို့80ကျော်စုပေးတယ်တနည်းတနည်းတိုးတိုးပြီးတော့ပေးတယ်နောက်ပြီးတော့တခြားဟိုပုံစံမျိုးမဟုတ်ဘဲနှစ်တိုင်းလည်းပေးတယ်သူကနှစ်တိုင်းလည်းပြီးတော့ကျမတို့အတွက်လည်းဟိုအကျိုးရှိတယ်ပေါ့လေနောက်ပြီးတော့ရောင်းရတဲ့အခါမှာလည်းနာမည်ကောင်းရတယ်ပေါ့ဒီပစ္စည်းနဲ့ပတ်သက်လို့ကျမတို့ဆိုင်မှာ Falcon ရောင်းရတာကောင်းတယ်ဘာညာနဲ့အဲ့လိုမျိုးလာပြောကြတဲ့ခါကျတော့ကျမတို့ဆိုင်လည်းပို့ပြီးတော့ရောင်းရတတ်တယ်အပြန်လန်ဖြစ်တယ်ပေါ့လေဟုတ်ကဲ့ဟုတ်ကဲ့ရှင်အဖယ်ကွန်တော့ယုံကြည်သုံးပါတော့ဘာလို့လဲဆိုတော့ तू ကအမြဲတမ်းဒီပညာတွေကိုတနည်းနဲ့တနည်းဒီပညာကားတွေက quality ကားတွေက model မြင့်လာတဲ့အခါမှာပစ္စည်းတွေကလည်းပို့ပြီးတော့ကောင်းမွန်ရတယ်လေအဲဒါမှ engine wire ကလည်းအဲ तू ကအမြဲတမ်း engine wire ကိုအမြဲတမ်းကောင်းတဲ့ကောင်းတာကောင်းတဲ့ကောင်းအောင်ပေါ့ API တို့လည်းမြင့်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 ပြီးထုတ်လုပ်တယ်အဲဒါကြောင့်မလို့ဒီ Falcon ကိုတုံးဆွဲတယ်ဆိုလို့ရှိရင်ဘာမှပြဿနာမရှိဘဲနဲ့အစဉ်ပြေချောမွေ့တယ်ဗောလေဒါကြောင့်မလို့ Falcon သုံးသိတယ်လို့ညီမတို့ကတော့ထင်ပါတယ်ရှင်ဟုတ်ကဲ့ပရိသတ်မှခင်ဗျာ Jetport 2070 Dealers Dinner Night အခမ်းအနားကို Dance Performer များ Moral Roadshow များနဲ့ဖြောပြတင်ဆက်ခဲ့ပြီးရဲ့နောက်မှာတော့ Hanmar Company Limited ရဲ့ Director ဦးစိုးဝင်းက2019အရောင်းမြင့်တင်ရေး presentation ကိုဝေမျှတင်ဆက်ပေးခဲ့ပါရခင်ဗျာအဓိကဒီနေ့ပွဲကတော့ဒီဝီရိုရီအင်ဂျင်ဝါဆက်ဆက်မောင်းရောင်းပြီးနေဒီအရောင်းကိုစတဲ့တွေကိုဂုံပြုတ်နေပွဲပေါ့ဒီမနေ့တော့ရောင်းအားပုံမူဒီပြီးတော့ဒီနေ့ဝီရိုရီချီးမြှင့်ပွဲနောက်ပြီးတော့ဒီ2019မှာထားဆမဲ့ promotion အသစ်မှာတွေ့ကြရောဒီ promotion ရဲ့အစီအစဉ်လေးတွေလည်းဒီရှင်းပြနေပွဲပေါ့လေအဓိကတော့မနေ့ကရောင်းရတယ်ရောင်းအောင်ပုံပြီးတော့ဦးလေးတို့ကဒီ top ဒီ dealer တွေကိုအကုန်လုံးဒီ symbol ဖိတ်ပြီးတော့ဦးလေးတို့စုချင်းမိမယ်ပြီးတော့ရှင်တို့သူတို့ရောင်းခဲ့ရောင်းရအရာ dealer တွေအားလုံးတွေ့တယ်ဦးလေးပြန်အန်းဝေတွေ
ပေးနေပွဲပေါ့ဒီကတော့အားလုံးနေဒီအကျိုးမြတ်ရအောင်ဒီကတော့ဦးလေးဦးညွန်ပိုင်းကဒီဘာမှဈေးကွက်မှာဖြန့်ပြူလာတာကိုဒီနှစ်ဆိုရင်2026နှစ်ရှိပြီဆိုတော့ဒီစိုက်မမဦးလေးဦးဒီအားပေးလာနေဒီညုံညုံကြည်ချင်းအားပေးလာနေဒီဂျီလာတွေရောရောင်းစော်စရဲတွေရောဒီ30တီဘာတို့ကိုလည်းဦးလေးဒီကနေပြီးတော့ဂျေဆုတီအထူးတင်တဲ့ကြောင်းနဲ့ဒီတက်မကပို့ပြီးတော့ဒီကောင်းတဲ့ညွန်ပိုင်းလေးဒီဈေးကွက်ကိုရောက်အောင်မမကံပစ္စည်းတွေရောက်အောင်ဈေးလုံးမှာကနေရောင်းချနိုင်အောင်ဦးလေးကိုကြိုးစားတော့ကြိုးစားတော့မှာဆိုတော့ဦးလေးကလည်းလမ်းပြောလိုက်ခြင်းပါလေဦးလေးကအဓိကတော့ပြောချင်တာလေယေရှုတင်တယ်ဆိုတော့စကားပေါ့လေဒီတဲ့ပို့ပြီးတော့အရေးကြီးတာတော့ဦးလေးတို့ပြောတာအင်ဂျင်ဝိုင်းကကြတော့ဒီချပ်ပစ္စည်းမတူဘူးအပြင်ကကြည့်လိုက်ရင်တူတူပဲလို့ယူဆပါမယ်အထက်မှာစီကွာလီတီကဘလို့မှကြီးမှာမရဘူးဆိုတော့၃ကြီးမှာပဲကောင်းမကောင်းတော့ဒီမှာဆိုတော့ဦးလေးတို့26နှစ်ရက်တည်နေတဲ့ဟာကမတည်ဦးလေးတို့ရဲ့မမကံကံနဲ့လာဒီဈေးလုံးမမကံပစ္စည်းမကံလည်းပြန်ပြနေတဲ့အဒီအဓိကဒီအချက်တစ်ချက်ရဲ့ဒုတိယတစ်ခုကဒီဦးလေးပစ္စည်းဒီဇိုင်းမမယုံကြည်နဲ့သုံးဆွဲပြီးတဲ့ဒီသုံးဆွဲသူတွေရဲ့အကြောင်းကိုလည်းပါတာပေါ့ဒီဒီဟာကိုဦးလေးကျေးဇူးတင်တယ်ဆိုပြောချင်တာပရိသတ်များခင်ဗျာဒီနေ့ရိုက်ကူးတင်ဆက်ပေးခဲ့တဲ့ဟန်မြမာကုမ္ပဏီလီမိတက်ကဖြန့်ချီတဲ့ Fragon Lubricant ကိုတင်သွင်းရောင်းချနေသောဒီလာကြီးများအတွက်ဂုဏ်ပြုညတာစားပွဲ Jackpot 2017 Dealers Dinner Night အခမ်းအနားကိုကြည့်ရှုပြီးတော့မှပရိသတ်များအားလုံးလည်းစိတ်ကြည်နဲ့မလို့မျှော်လင့်မိပါရခင်ဗျာဒီနေ့ပွဲကဏ္ဍလိုပဲစိတ်ဝင်စားဖို့ကောင်းတဲ့ပွဲအခမ်းအနားတွေကိုအမြဲတမ်းရိုက်ကူးတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ရန်ကုန်မြို့ကျအစည်းအဝေးကိုလည်းပရိသတ်များကစောင့်မျှော်ကြည့်ရှုပေးပါလို့ကြိုတင်ဖိတ်ခေါ်နေတဲ့ဒီနေ့ရန်ကုန်မြို့ကျအစည်းအဝေးကနေပြီးတော့ပရိသတ်များအားလုံးကိုနှုတ်ဆက်လိုက်ပါရခင်ဗျာ